မင်္ဂလာပါဒီနေ့မှာတော့ရုပ်ရှင်ပိတ်ကားလေးပေါ်မှာအမြင်ရတာကြာပြီဖြစ်တဲ့မင်းသားချောနေတူးပါဝင်ထားပြီးပြည့်သက်ချစ်တော်မင်းသမီးလေးမိုးရီကိုတို့ပါဝင်တယောက်ဆောင်ထားတဲ့အချိန်လုံးမိုးရုပ်ရှင်ဇာတ်ကားကြီးကိုလာမယ့်စက်တင်ဘာ22ရက်နေ့မှာမြန်မာတနိုင်ငံလုံးကအစစ်မြင့်ရုပ်ရှင်ဦးနေမှာပြသသွားမယ့်အကြောင်းလေးနဲ့ဇာတ်ကားကဘလို့စိတ်ဝင်စားစရာမြုပ်ွက်လေးတွေပါဝင်နေတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားပါမယ်ပြည့်သက်ချစ်တော်မင်းသားချောနေတူးရဲ့ပထမဆုံးရုပ်ရှင်ပိတ်ကားပေါ်ရောက်ရှိလာတော့မဲ့အချိန်လိုမျိုးရုပ်ရှင်ဇာတ်ကားရဲ့ပိုစတာလေးဒီကနေ့မှထွက်လာခဲ့ပါပြီ။ပိုစတာထဲမှာနေတူးနဲ့မိုးဝီကိုတို့လင်မယားကြားထဲမှာခလီတရေလေးရောက်နေပြီးတော့မှန်ထဲမှာခလီတရေလေးမတ်တက်ရက်နေတဲ့ပုံတွေပါတာကြောင့်ကြောက်စရာကောင်းတဲ့တရေကားတကားဖြစ်မှာတော့သိချပါပဲ။နေတူးနဲ့မိုးဝီကိုတို့ကိုထူးခြားစွာတွဲဖက်တယောက်ဆောင်ထားတဲ့အခါလိုမျိုးရုပ်ရှင်ဇာတ်ကားဟာဆင်းရဲတဲ့မိသားစုနဲ့ချမ်းသာတဲ့မိသားစုနှစ်စုကြားကတွေ့ကြုံလာတဲ့ကြောက်မဲ့ပွဲဟာအန်ရီဆိုးတွေကိုရင်ဆိုင်ချပုံကိုစက်အိမ်တီထားတဲ့ဇာတ်ကားပဲဖြစ်ပါတယ်။ပိုစတာရတရေကားဖြစ်ပြီးတော့ဟော်ရာချိတ်တဲ့ပရိသတ်တွေအတွက်ကတော့တကယ့်ကိုရှင်ကုန်စိတ်လို့ရှာစရာပါ။ချမ်းသာတဲ့မိသားစုနေရာမှာနေတူးနဲ့မိုးဝီကိုတို့အတွဲကပါဝင်တယောက်ဆောင်ထားပြီးဆင်းရဲတဲ့မိသားစုနေရာမှာပရိသတ်အားပေးမှုခိုင်မာရရှိထားတဲ့အောင်မင်းခန့်နဲ့ချူလီတို့အတွဲကတွဲဖက်တယောက်ဆောင်ထားတာကြောင့်စီနီယာနဲ့ဂျူနီယာတယောက်ဆောင်နှစ်တွဲရဲ့အားပြိုင်ထားတဲ့ဇာတ်ကားဖြစ်တာကြောင့်ကြည့်ကောင်းမဲ့ရုပ်ရှင်ကားတကားဖြစ်မှာတော့သိကြပါတယ်။ခလီတယုတ်ဆောင်လေးတွေလည်းပါလာမှုလက်ပြဆိုင်လိုစကားမျိုးမိဘမြစ်တာဘွဲကားလေးဖြစ်မှာလည်းသိကြပါတယ်။ခလီတယုတ်ဆောင်တုံးမြက်ကျဲစင်လည်းပါလာမှုကိုပိုင်တချင်းလေးတွေနဲ့တီဆူရက်တီနေတဲ့တုံးမြက်ကျဲစင်ရဲ့ပရိသတ်ဒီကလည်းရှင်ကုံအားပေးကြမှာပါ။ချူးလေးနဲ့အောင်မင်းခန့်တို့အတွဲကိုထာဝရမန္တလေးဇလန်တွဲတဲ့ကအားပေးကြတဲ့ပရိသတ်ဒီကလည်းအချိန်လိုမျိုးစကားပါပြန်တွေ့ရမှာမို့လို့ဝမ်းသာချိန်နေကြပါတယ်။ဗီဒီယိုခေတုံးထဲကနေတူးနဲ့မိုးဝီကိုတို့အတွဲကိုချိတ်ပြီးတော့သဘောတူခဲ့ကြတဲ့ပရိသတ်တွေကလည်းနေတူးနဲ့မိုးဝီကိုတွဲဖက်တရုတ်မဆောင်တာလေးကြာပြီးမို့သူတို့တွေအတွက်တကယ့်ကို surprise ဖြစ်ခဲ့ရပါတယ်။တရုတ်ဆောင်နေတူးဟာလည်းနိုင်ငံရေးနဲ့ကိုပြဖြစ်ကြတဲ့ကအခုမှပေါ်လာတာမို့နေတူးရဲ့ပရိသတ်တွေကတော့ပျော်ကြီးပျော်နေကြမှာအမှန်ပါပဲ။မိုးဝီကိုကလည်းအမိုးဆက်လန်းတွဲမှာအမိုက်စားတရုတ်ဆောင်ချက်တွေနဲ့ပြန်လာတာမို့အခုလည်းဘလို့အလန်းစားတရုတ်ဆောင်ချက်တွေနဲ့ရင်းရမလဲဆိုတာကတော့ရှင်ကုံစိတ်လှူရှာစရာပါအချိန်လိုမျိုးရုပ်ရှင်ဇာတ်ကားကြီးကိုရိုက်တာနေင်းကရှိုက်ကူးထားပြီးတော့ဆလန်းဆန်ကိုစံညွန်းမဲခိုင်ဖြိုးတင်စာကျော်ဖြစ်ပြီးတော့ SM Winner Production ကထုတ်လုပ်ထားတာဖြစ်ပါတယ်လာမယ့်စက်တင်ဘာ22ရက်နေ့မှာတနိုင်ငံလုံးကအစစ်မြင့်ရုပ်ရှင်ုံနေမှာပြသသွားတော့မှာဖြစ်ပါတယ်သက်ဆိုင်ရာအမှုညာရှင်တွေရဲ့ပရိသတ်တွေနဲ့ရောဟော်ရာကြိုက်တဲ့ပရိသတ်တွေအတွက်ပါစိတ်ကျဉ်တဲ့မူကြစီမဲ့ဇာတ်ကားလေးဖြစ်လာမလားဆိုတာကတော့စက်တင်ဘာ22ရက်နေ့ကျရင်ရုပ်ရှင်ကြည့်ပြီးတော့ပြန်ပြောပေးကြပါဦးနော်အခုလိုမျိုးကျွန်တော်တို့ရဲ့မြန်မာဆယ်လီနျူးချန်နယ်လေးနဲ့ Facebook page လေးကိုအားပေးရှိရှိချသူတယောက်ချင်းစီတိုင်းကိုစိတ်ထဲကနေပြီးတော့လှိမ့်လှိမ့်လေးကိုကျေးဇူးတင်ပါတယ်